ဆိုတဲ့အတိုင်းစိတ်နှမ်းတော်ဟာတော့အဝယ်မြေဆွေးမဲ့ရတယ်ထာဝရအမှတ်တရပါပဲဘာမှပြောစရာမရှိပါဘူးရှင်အနုပညာမှာအနုပညာသမားမှန်လို့ရှင်ဝေဖန်မှုတွေတိုက်ခိုက်မှုတွေအများကြီးနဲ့ကြုံရမှာဒါသဘာဝပါပဲတဲအနေနဲ့ကတော့ဒီကုန်ထူနေပြောပြအောင်လားဖြုံတော့မဖြုံဒါကတော့တဲပြောချင်တာလူတိုင်းမှာလွတ်လပ်စွာတွေးပိုင်ခွင့်ရှိတယ်အဲ့တော့တွေးကြပါအများကြီးတွေးလို့ရတယ်တဲကိုယ်တိုင်လည်းအများကြီးတွေးတယ်အဲ့တော့ဘသူ့ကိုမှဘာမှမပြောချင်ဘူးအားလုံးမှာလွတ်လပ်ပိုင်ခွင့်ရှိတယ်ပြောပိုင်ခွင့်ရှိတယ်ဝေဖန်ပိုင်ခွင့်ရှိတယ်ချစ်ပိုင်ခွင့်လည်းရှိတယ်မုန်းပိုင်ခွင့်လည်းရှိတယ်အဓိကတဲဒီပြိတ္တာတို့အကောင်းဆုံးပြောင်းစူးစမ်းနေတယ်တဲအလုံးမှာတဲအကောင်းဆုံးဖြစ်အောင်တာဝန်ကျေသူတဲရဲ့မိသားစုမှာတဲတာဝန်ကျေအောင်စူးစမ်းနေပါတယ်အဲ့တော့ပြိတ္တတ်တယ်လေတာဝန်ကျေနိုင်တဲ့မင်းသမီးတယောက်ဖြစ်အောင်သို့ဆောင်ကောင်းတယောက်ဖြစ်အောင်တဲစူးစမ်းပါတယ်အဲ့တော့ပြိတ္တတ်ကြီးချစ်ချင်းမုန်းခြင်းဒီတဲလှုပ်တဲ့အပြုမူပေါ်မှာမူဒီရဲ့အတွက်ကောင်းခြင်းဆိုခြင်းအားလုံးတဲလက်ခံနိုင်ပါတယ်လို့ပြောချင်ပါတယ်ဟုတ်အဲ့ဒါနဲ့ပတ်သက်ပြီးတော့တဲဒီနေ့ဒီအင်တာဗျူးရေးမေးမယ်ဆိုတော့တဲအားလုံးသိထားပြီးသားပါအဲ့နဲ့ပတ်သက်ပြီးတဲကတော့တခုံးပဲပြောချင်ပါတယ်စောင့်ကြည့်ပေးပါလို့ပြောချင်ပါတယ်ရှင်ဟုတ်တဲအမေကတော့ပါရိုက်မယ်တဲ့ဟုတ်အဲ့လိုပဲပြောပါရယ်အမေကတော့ကျမမေမေကနည်းနည်းစိတ်ဆိုးနေကျမပါရိုက်တော့မယ်ကိုစရဲတက်ကတော့ရှင်ဖို့ပြောသွားရပါတော့မိဘကိုလှုပ်ကျွေးနေတဲ့အမီတယောက်နေနဲ့သူကဘယ်တော့မှမဟုတ်တာမလုပ်ဘူးဆိုတဲ့အကြောင်းကိုတော့ပြောပြသွားရတယ်သူကတော့တဲကိုအရန်ချစ်တဲ့သူဆိုတော့တဲဘာတွေပဲလှုပ်လို့သူကအကောင်းဆုံးမှန်မြတ်အကောင်းပဲမြင်တဲ့ခါကျသူ့သွားမေးသူဒါပဲပြောမှာပဲဘာပဲဖြစ်ဖြစ်တဲရဲ့နောက်ကနေပြီးတော့ဘာတွေပဲဖြစ်နေဖြစ်နေအကောင်းဆုံးပြောပြနိုင်တာတော့သူတယောက်ပေါ့တဲလုတ်ခဲ့တဲ့အပြုမူတွေမှားယွင်းခဲ့ရှိတော့ရိုင်းခဲ့သည်ရှိတော့ပြည်သက်ကြီးကိုတောင်းမှမယ်လို့တဲ့ပထမဦးဆုံးတောင်းမှန်ချင်ပါတယ်။ဘာပဲဖြစ်ဖြစ်တဲ့အလုတ်ကိုအကောင်းဆုံးဖြစ်အောင်ကြိုးစားပါမယ်။တဲအလုတ်နဲ့ပတ်သက်ပြီးတော့တဲ personal နဲ့မရောစရာပါဘူး။တဲအလုတ်လုတ်တာ9နှစ်ရှိပါတော့မယ်။ဒီနေ့ချိန်ထိတဲ့ရဲ့ personal နဲ့အလုပ်နဲ့တော့တခါမှမရောထွေးခဲ့ဘူးပါဘူး။ပြိတ္တရောထွေးရလို့မြင်ခဲ့လို့ရှိရင်တဲ့အကောင်းဆုံးဖြစ်အောင်အကန့်ခွဲနိုင်အောင်ကြိုးစားပါမယ်လို့ပြောချင်ပါတယ်။ပြိတ္တချစ်တဲ့တယောက်ဆောင်ကောင်းတယောက်ဖြစ်အောင်ပြိတ္တဖြစ်စေချင်တဲ့တယောက်ဆောင်ကောင်းတယောက်ဖြစ်အောင်တဲ့အကောင်းဆုံးနေပဲကြိုးစားနေပါတယ်လို့ပြောချင်ပါတယ်။အထင်လွဲခဲ့တာတွေအရှိလို့ရှိရင်လည်းတဲ့ဒီကနေပြီးတော့တောင်းမှန်ချင်ပါတယ်ဟုတ်။